ကိုလိုချင်တဲ့စုဒီဒီချာချာတောင်းမိဆိုတဲ့အခါမှာထိုတောင်းတဲ့အတိုင်းပြည့်စုံမှုရတဲ့အတွက်ကိုယ်တဏ္ဍာမှာဘာတွေရှိဖို့လိုအပ်တယ်လဲဆိုတာသိထားဖို့တော့အဲ့ဒါကဘာလဲလို့ဆိုရင်နံပါတ်1ကယုံကြည်ချက်တတ်တာရှိရနံပါတ်2ကကိုချင်းတိလာနဲ့ပြည့်စုံရနံပါတ်3ကတရားဓမ္မကိုကြားနာပူးတဲ့ပုဂ္ဂိုလ်ဖြစ်သူတော်ပေါင်းတရားကြားနာတယ်ဆိုတာအမြဲတမ်းတန်ဖိုးရှိဘုရားရဲ့ဥတီချက်မှန်ကန်မှုကိုရရှိစေဒါကြောင့်မို့လို့အပြစ်ကင်းတဲ့ပညာရတ္တိနဲ့ပတ်သက်ပြီးတော့ကြားနာပူးခြင်းဆိုတဲ့တုတ္တဆိုတာရှိရနောက်တစ်ခုကစာကားဆိုဆုံးလို့လှူဒန်းမှုတစ်ခုကိုရှိရနောက်တစ်ခုကတော့အသိပညာစဉ်းစားဉာဏ်ပညာထက်သန်တဲ့ပုဂ္ဂိုလ်ဖြစ်အဲ့ဒီ၅ချက်ပြည့်စုံပြီဆိုလို့ရှိရင်တောင်းတဲ့ဆိုတာပြည့်စုံတယ်လို့ခေါ်တာအဲ့တော့ဘုန်းကြီးတို့တွေဆွတောင်းမယ်ဆိုလို့ရှိရင်ဒီ၅ချက်ကိုယ့်ကိုယ်ရှိမရှိပြည့်စုံမှုရှိမရှိချိုးတင်ပြီးတော့စဉ်းစားထားဒီ၅ချက်နဲ့ပြည့်စုံပြီဆိုလို့ရှိရင်တော့ကိုယ့်ရဲ့ဆွတောင်းမှုဟာပြည့်စုံနိုင်တယ်